နံပါတ်30ဖြစ်တဲ့အရေးကြီးဆုံးအချက်အခြေခံအကျဆုံးအချက်ကတော့ယူသားမှုပါ။ဒီနေ့ခေါင်းဆောင်ဖြစ်လာမယ်ဆိုလို့ရှိရင်ခေါင်းဆောင်ခေါင်းတယောက်ဖြစ်ဖို့ဆိုလို့ရှိရင်ယူသားမှုကအရင်ရေးကြီးပါတယ်။တချို့ကျတော့ယူသားရဲဆိုတဲ့စကားလုံးနောက်မှာစကားကိုဟိုလက်ညှိုးနဲ့လက်ခလက်တဆွေးဆွတ်ပြောင်းဆိုလိုမျိုးကတိကဖက်ပြောတာလည်းမရဘူးရှင်းပြလို့ရှိရင်အခုဒီဟာပြောထားတဲ့အခုဟိုဟာပြောတယ်ဆိုလည်းမရဘူးဒီယူသားမှုရဲ့နောက်မှာကျွန်တော်တို့ရဲ့ဒီလုံရဲ့အပြုတ်မှုအသေးအမွှားလေးတွေကစပြီးအကုန်လုံးဟာကျွန်တော်ယူသားမှုလုံးဝရှိပါသေးမှားတယ်ဆိုရင်မှားတဲ့အကြောင်းဝန်ခံလိုက်ပါမှန်တယ်ဆိုရင်မှန်တဲ့အကြောင်းပြောလိုက်ပါကိုမှားနေတာကိုမှန်တဲ့ဘက်ကြီးဆွဲမပြောပါနဲ့ကိုတကယ်မှန်နေမှမှန်တယ်ပြောပါတခါလေကြာလို့ရှိရင်တကယ်ဆိုတင်းနဲ့နှစ်ပြောရမယ့်ဟာကိုသုံးပြောထားတယ်ဒါပေမဲ့အဲ့သုံးဖြစ်လာအောင်တင်းနဲ့နှစ်ကိုအတင်းပေါင်းပြီးတော့သုံးရပါတယ်ဆိုတဲ့ဟာကြီးပြောနေတာဟာရှင်းပြလို့ရှိရင်ဒါယူသားမှုမရှိဘူးလို့ပြောလို့ရတယ်တကယ်အဖြစ်မှန်မဟုတ်ဘဲနဲ့ကိုလိုချင်တဲ့ဘက်ကိုဆွဲပြောတာနဲ့အတူတူပါပဲ